မင်္ဂလာပါဒုက္ခ channel မှာကြိုဆိုပါရစေကျွန်တော်တို့ရဲ့ channel ဟာစိတ်ဝင်စားစရာပြည်တွင်းနဲ့နိုင်ငံတကာသတင်းဆောင်ပါများကိုနေ့စဉ်တင်ဆက်ပေးမှာမို့စိတ်ဝင်စားတယ်ဆိုရင် subscribe လေးနှိပ်ပြီးဘေးနားကခေါင်းပေါင်းလေးကိုတီးခဲ့ပေးပါဦးခင်ဗျာအာဆီယံအဖွဲ့အနေနဲ့မြန်မာစစ်တပ်ကိုဖိအားပေးဖို့တိုးမြင်ပေးရမယ်လို့ကွာလာလမ်ပူကိုရောက်ရှိနေတဲ့ကုလသမဂ္ဂဆိုင်ရာမြန်မာအရေးထူးကိုယ်စားလှယ်တွန်အန်ဒရူးကပြောကြားလိုက်ပါတယ်အာဆီယံအနေနဲ့ချိန်ဆွဲနေမယ်ဆိုရင်တေဆုံးသူတွေနဲ့ဝေဒနာခံစားရသူမြန်မာပြည်သားတွေများပြားလာလိမ့်မယ်လို့ဆိုပါရယ်။ဒေါန်ဆန်းစုကြည်ကိုဖမ်းဆီးပြီးအာနာသိမ်းခဲ့တဲ့2021ဖေဖော်ဝါရီကစလို့မြန်မာနိုင်ငံဟာကမောက်ကမတွေဖြစ်ခါစီးပွားရေးပြိုလဲခဲ့ပါရယ်။လက်ရှိအခြေအနေမှာတိုင်းရင်းသားလက်နက်ကိုင်အချို့နဲ့အပြစ်ခတ်ရက်ဆက်ထားတဲ့အတွက်အချို့နေရာတွေမှာတိုက်ပွဲတွေရပ်တန့်နေပါရယ်။အကြမ်းဖက်မှုရက်ဆက်ရေးနဲ့ပြူသဘောဆောင်တဲ့ဆွေးနွေးမှုငါးချက်ကိုပြီးခဲ့တဲ့နှစ်ကအာဆီယံမှာမြန်မာစစ်တပ်ကသဘောတူခဲ့ပေမယ့်လစ်လျူရှုထားစေပါ။ပြည်တွင်းရေးမဆွတ်ဖက်ရဆိုတဲ့မူအရာအာဆီယံအတွင်းမှာလည်းသဘောထားကွဲပြားပြီးဖြည့်ရှင်းဖို့ခက်ခဲနေပါဗျ။မြန်မာနိုင်ငံဆိုင်ရာကုလထုတ်ကိုယ်စားလှယ်တွန်အန်ဒရူးကိုအစိုးရအဖွဲ့အနေနဲ့ကြိုးပမ်းအားထုတ်မှုကိုမေးမြန်းတဲ့အခါရှင်းပါတယ်။အာဆီယံကမြန်မာရေးကိုတည်ထက်ဖို့လုပ်ရမှာပါ။ကျွန်တော်တို့အချင်းကြားကြားစောင့်ရလေလေလှုပ်ရှားမှုမရှိလေလေလူတွေများများတည်လေလေစင်းရဲလေလေပါပဲ။2021မှာသဘောတူထားတဲ့အချက်၅ချက်ဟာစာရွက်ပေါ်မှာရှိနေသည်၍အကျိုးမထူးသလိုအဓိပ္ပာယ်မရှိပါဘူး။အထိပ္ပယ်ရှိတဲ့လုံဆောင်မှုတစ်ခုကိုအကောင့်ထဲဖော်နိုင်မှသာအခွင့်အလမ်းတစ်ခုရရှိမှာပါ။လာမယ့်နှစ်မှာမြန်မာစစ်တပ်ကစီစဉ်ထားတဲ့ရွေးကောက်ပွဲဆိုတာကလွတ်လပ်မှုနဲ့တရားမျှတမှုမရှိနိုင်ပါဘူး။ပြိုင်ဖက်တွေကိုပိတ်လောင်ထားတဲ့ရွေးကောက်ပွဲဟာတရားမျှတတဲ့ရွေးကောက်ပွဲဖြစ်မလာပါဘူး။အာဆီယံအနေနဲ့ချိန်ဆွဲနေမယ်ဆိုရင်မြန်မာပြည်သူတွေဟာနောက်ထပ်တစ်နှစ်လောက်တောက်ခံနိုင်ဖို့မလွယ်ပါဘူးလို့တွန်အန်ဒရူးကတင်ပြထားပါတယ်။မလေးရှားနိုင်ငံသားရေးဝန်ကြီးဆိုင်ဖိုတန်ကတော့လက်တွေ့ကျတဲ့ခြေလှမ်းတွေနဲ့မြန်မာအရေးကိုဖြည့်ရှင်းချဖို့အကြံပြုလိုက်ပါတယ်။ဒေတာရင်းခေါင်းဆောင်တွေကိုလည်းသူ့ရဲ့အကြံပြုချက်တွေကိုလိုက်နာဖို့တိုက်တွန်းခဲ့ပါတယ်။အချို့အာဆီယံနိုင်ငံတွေဟာမြန်မာစစ်တပ်ရဲ့အာဏာသိမ်းမှုကိုပြင်းပြင်းထန်ထန်ဆန့်ကျင်ပေမဲ့အချို့နိုင်ငံတွေကတော့တွန့်ဆုံနေကြပါတယ်။ကမ္ဘောဒီးယားရဲ့အာဏာရှင်ဟွန်ဆန်ဟာအာဏာသိမ်းပြီးနောက်ပိုင်းမှာမြန်မာစစ်ဗိုလ်ချုပ်တွေကိုပံ့ပိုးပေးဖို့ကြိုးစားနေတာဟာအန္တရာယ်ရှိတယ်လို့ဝေဖန်သူတွေကပြောကြားထားပါတယ်။အာဆီယံဥက္ကဋ္ဌအလဲကျရထားတဲ့ကမ္ဘောဒီးယားဟာမြန်မာစစ်တပ်ရဲ့ကိုယ်စားလှယ်ကိုအာဆီယံကာကွယ်ရေးဝန်ကြီးအစည်းအဝေးဖိတ်ကြားခဲ့တာကိုလည်းတွန်အန်ဒရူးကဝေဖန်ထားပါတယ်ဆိုတော့တွန်အန်ဒရူးဟာအာဆီယံအတွင်းကမြန်မာအရေးဖြည့်ရှင်းမှုမှာဩဇာကြီးပြီးတက်ချွတဲ့မလေးရှားနိုင်ငံကိုရောက်လာခဲ့ပါတယ်မလေးရှားနိုင်ငံသားရေးဝန်ကြီးနဲ့တူမြန်မာအရေးဆွေးနွေးခဲ့ပါတယ်အာဆီယံမှာသဘောတူထားတဲ့အချက်၅ချက်ကိုအကောင့်ထဲဖော်ဖို့တွန်းအားပေးလိုက်ပါတယ်ဒီအကျိုးဆက်ကဒီအပိုင်းမှာမေးစုကိုလျှို့ဝှက်နေရတခုမှပြန်ပေးဆွဲထားသလိုဖမ်းဆီးထားရကနေပြည်တော်ထောင်ဝင်းအတွင်းကတီးတန့်အဆောက်အဦငယ်တခုမှပြောင်းရွှေ့လိုက်တာပါတွန်အန်ဒရူးရဲ့ဖိအားပေးမှုအရာမြန်မာစစ်တပ်ရဲ့ကိုယ်စားလှယ်ကိုအာဆီယံအဖွဲ့ကတည်တည်ချာချာဖိတ်ခေါ်လိုက်တယ်လို့သုံးသပ်ရပါတယ်။ပြည်တွင်းတော်လှန်ရေးတိုက်ပွဲတွေကစိတ်လာသလို PDF တွေနဲ့တည်းမကပဲတိုင်းရင်းသားလက်နက်ကိုင်တွေနဲ့ပါမြန်မာစစ်တပ်ကထိတ်တိုက်တွေ့နေရတာပါ။စကိုင်းမကွေးနဲ့ရခိုင်ကိုယာကိုင်တို့များစွာလက်လွတ်ထားရသလိုကချင်း၊ကရင်၊ကယားချင်းနဲ့ရှမ်းနယ်တွေမှာလည်းနေမြေတော်တော်များများကိုမထိန်းနိုင်တော့ပါဘူး။ NUG ကပံ့ပိုးပေးနေတဲ့လက်နက်တွေလည်းမကြာမီမှာထက်ရောက်လာမယ်လို့သတင်းကြားနေရပါတယ်။ဒီအခြေအနေမှာကုလသမဂ္ဂနဲ့အာဆီယံကပါဖိအားပေးလာလို့စစ်ကောင်စီအနေနဲ့အယောင်ပြလိုက်ရောမှုတွေလောက်လာနိုင်တယ်ဆိုတာအမေစုကိုလျှို့ဝှက်နေရကနေလူမြင်ကွင်းကိုထုတ်လာတာကသက်သေပါပဲမကြမီရပိုင်းအတွင်းမှာစစ်ကောင်စီဘက်ကလိုက်ရောမှုတွေနဲ့အချို့တက်လာနိုင်တယ်လို့သုံးသပ်လိုက်ပါတယ်အဆုံးထင်သာဆင်ပေးတဲ့အတွက်ကျေးဇူးတင်ပါတယ်